di pipya ha no yura lu re ju lu myo re ko ha man so re yan tu ga lu myo dong tat phyat pho yan atwa chan si de a kha ma morgan ne ethatha ja ma phyet pyet de a phyet pyet ko mat tan tin tha da phit de di ha man ga so do du phit de na so ye win yan ne a lo lo saung ne atwa ethre la lu re lu myo dong phyet pho yan tu ga chan si phaya lu re ko phyet si pho yan atwa yan tu ga a mye da ma chan si ဒီခါမှာမော်ရဂေးကတခါလေသူ့ရဲ့ခြေဝိယုံတွေကိုချွတ်ပြီးတော့ပြာနဲ့လူးပြီးနော်ဒီ short day အဝတ်ကိုဝစ်ပြီးတော့ဖះရှေ့မောက်မှာအစာရှောင်ပြီးတော့သူတို့ကဆူတောင်းကြတယ်ဖះခင်ရှေ့မောက်မှာဣသရီလလူတွေကိုဖះခင်ကဲနှုတ်ပေးမဲ့အကြောင်းသူကဆူတောင်းတယ်အဲ့ဒီခါမှာမိဖះဣသထာကသူ့ရဲ့ဦးလေးဖြစ်တဲ့မော်ဒကေးဒီလိုမျိုးဖြစ်နေတယ်ဆိုတဲ့သတင်းကိုကြားတဲ့အခါမှာသွားပြီးတော့နော်ကောင်းတဲ့ဝိယုံတွေကိုယူသွားပေးပြီးတော့နှစ်သိမ့်မဲ့အကြောင်းကိုသူကပြောတယ်ဒါပေမဲ့မော်ဒကေးကဒီအရာကိုလက်မခံမဲနဲ့အေးသထာကိုပြန်ပြောတယ်အေးသထာဒီအချိန်နေမှာသစုံတစ်ခုလုတ်ပါဘာပြောလဲဆိုရင်ရှင်ပြန်ထံကိုဝင်ပြီးတော့ဖရာသခင်လူတွေကိုကယ်နှုတ်ဖို့ရန်အတွက်စကားပြောပါလို့အေးသထာကိုမော်ရဂေးကမှားတယ်မော်ရဂေးကအေးသထာရဲ့ဦးလေးဖြစ်တယ်သူ့ကိုငငယ်လေးကလေးကနေမွေးစားပြီးတော့ချီရှုခဲ့တဲ့တနည်းအားဖြင့်မွေးစားဖခင်ဆိုလဲမမှားဘူးအဲ့တော့သူ့ကိုမိဖုရားနေရာရောက်လာအောင်လဲမော်ရဂေးကပဲနော်လမ်းပြပေးခဲ့တယ်လမ်းကြောင်းပေးခဲ့တယ်အဲ့တော့ခုချိန်မှာမိဖုရားနေရာမှာရောက်လာတဲ့အခါမှာမော်ရဂေးကသူ့ရဲ့လူမျိုးတွေကယ်နှုတ်ချင်းခံရဖို့ရအေးသထာကိုတစုံတစ်ခုလုပ်ဖို့ရန်အတွက်စကားပြောတယ်အေးသထာဘာပြန်ပြောလဲဆိုတော့ကျမတို့ကရှင်ဘုရင်ရှေ့ကိုဝင်ကျင်တိုင်းဝင်လို့ရတာမဟုတ်ဘူးရှင်ဘုရင်ခေါ်မှဝင်လို့ရတာအခုရှင်ဘုရင်ကျမကိုမခေါ်တာရက်30တောင်ရှိပြီကျမသွားလိုက်လို့ဘုရင်ကရာဇလန်တော်ကိုမကမ်းပေးဘူးဆိုရင်အဲ့နေရာမှာကျမဆက်ဆက်အသေးခံရလိမ့်မယ်အဲ့တော့မဝင်ပြရစီနဲ့ဆိုပြီးတော့သူကမော်ရဂေးကိုပြန်ပြောတယ်အဲ့ဒီခါမှာမော်ရဂေးကဘာပြန်ပြောလဲဆိုတော့အေးသထအကယ်လို့မင်းဒီနေရာမှာဖျားသခင်ပို့ထားတဲ့အရာကိုတာဝန်မထမ်းဆောင်ဘူးဆိုရင်မင်းရောမင်းရဲ့အဆွေအမျိုးတွေရောပျက်စီးလိမ့်မယ်အဲ့တော့ကျမတို့ဒီအဖြစ်အပျက်ကိုကြည့်ရတဲ့အခါမှာကျမတို့ရဲ့အခုလက်ရှိရောက်ရှိနေတဲ့time and season နဲ့အရန်မဲတူညီပါတယ်ကျမတို့ရောက်ရှိနေတဲ့ကာလကြီးနဲ့တူညီတယ်ရန်သူကကျမတို့တွေကိုဖျက်ဆီးဖို့ရန်အတွက်ကြိုးစားတယ်ကိုရိုနာဗိုင်းရပ်စ်တွေနဲ့စိတ်ပျက်ခြင်းတွေနဲ့စီးပွားရေးကပ်ဘေးတွေနဲ့ကျန်းမာရေးကပ်ဘေးတွေနဲ့တကယ်ကိုလူတွေကိုဝါးမျိုးဖို့ရန်အတွက်ရန်သူကကြိုးစားနေတဲ့အချိန်ဖြစ်တယ်ဒါပေမဲ့အဲ့ဒီအချိန်တွေမှာကျမတို့အေးသထားလိုမျိုးမတုံ့ပြန်မိဖို့တိတ်အရေးကြီးတယ်အေးသထားကဘလို့စဉ်းစားလဲဆိုတော့ဒီအချိန်နဲ့ငါဘာမှမလုပ်ပေးနိုင်ဘူးငါဘာမှမတက်နိုင်ဘူးလူဖြစ်လို့ကြုံကြရတာပဲလို့သူကအစကထင်တယ်တခါတလေမှကျမတို့ဒီမှန်ကန်တဲ့အမြင်နဲ့တည်တနာတွေကိုရင်ဆိုင်တက်ဖို့တိတ်ကိုအရေးကြီးရယ်မှန်ကန်တဲ့အမြင်ရှိဖို့လိုတယ်အဒီအချိန်တွေကတော့လူဖြစ်လို့ကြုံရတာပဲလူတိုင်းကြုံရတာပဲငါဘာတက်နိုင်မှာမို့လို့လဲကျမတို့ကအဲ့လိုစဉ်းစားတယ်အဲ့တော့လူတိုင်းကြုံရတာပဲမဟုတ်ဖုရားသခင်ရဲ့သားသမီးတွေမှာကြုံလာရတဲ့အရာတိုင်းကိုဖုရားကလက်ခံလိုက်ပါကွာလို့ဖုရားကမပြောထားဘူးဖြစ်တယ်။ကျမတို့ရဲ့အမြင်ကိုဒါရိုးရိုးလေးပါကွာဘာမှမထူးဆန်းမှဘူးကြုံရမှာပဲဆိုပြီးတော့ကျမတို့ရဲ့အမြင်ကိုလှည့်စားဖို့ရန်အတွက်ကြိုးစားတယ်။တကယ်တမ်းတော့ဒါရိုးရိုးလေးမဟုတ်နောက်ကွယ်မှာရန်သူရဲ့အကွက်ကြကြနဲ့ကြံစီထားတဲ့အရာတွေအများကြီးရှိတယ်။ကျမတို့ကိုဝိညာဉ်ရေးရမှာမြင်တတ်တော်သူဖုရားဖြစ်စေချင်ဒီလောကရဲ့အမြင်နဲ့မြင်တာမဟုတ်ဘဲနဲ့ဖရာသခင်မြင်တဲ့အမြင်ဝိညာဉ်ရေးကမျက်စိနဲ့မြင်ပြီးတော့ဖရာသခင်ဒီကာလမှာကိုရောဘာလို့နေတာလဲကိုရောဘာလို့စေချင်လဲကိုရောရဲ့အလိုတော်မြေကြီးမှာဘာတွေဖြစ်လာဖို့ရန်အတွက်ယန်သူရဲ့အကြံစီတွေယန်သူရဲ့နောက်ကွယ်ကကြိုးကင်ထားတဲ့အရာတွေကဘာတွေလဲဆိုတာကိုသိပြီးတော့ဝိညာဉ်တိုက်ပွဲဝင်ပြီးအောင်မြင်မှုကိုရယူဖို့ရန်အတွက်ဖရာသခင်ကအလိုရှိတာဖြစ်တယ်လူတွေကဘာကြောင့်ကံဆိုတာကိုယုံကြည်ကြသလဲဆိုတော့သူတို့ကထိမ့်ချုပ်တဲ့ဖရားရှိရေးဆိုတာကိုမယုံကြည်တဲ့အတွက်ကြောင့်ဖြစ်တယ်။အဲဒါမို့အားလုံးကကံတရားကြောင့်ဖြစ်လာတာဒီလိုကံပါလာလို့ဆိုပြီးတော့ပြောကြတကယ်တော့မဟုတ်ဘူး။ကျမတို့ကကံတရားကိုယုံကြည်တဲ့သူတွေမဟုတ်ကျမတို့ကယေရှုကိုယုံကြည်တဲ့သူတွေယေရှုကအရာခက်သိမ်းကိုထိမ့်ချုပ်တယ်။ယေရှုခရစ်တော်ကကျမတို့အတွက်အကြံစီရှိတယ်ယေရှုခရစ်တော်ကကျမတို့ကိုဒီအခြေအနေတွေထဲကနေပြီးတော့လွန်မြောက်နိုင်ဖို့ရန်အတွက်
akwe ana the gogo peitare. Payad kendi tengo aku leshi niyama tarara. Payad kendi tengo kotara. Payad kendi tengo tu tadmilo mijiboma kotara. Then at the shenira. Payad ke kaitem poya atwa. Payad ke a low low chin. Then ne atu. A low low chin ne atwaja. Then hadiniyama shini diya pere. อีตถาโกงมอระเก้หลุมิวเปียวปะเรหลุชิเรอะตั่วอีตถามั่นกันซวาเนี่ยเมียนทวาเรจมารุเยตะตาเรมาเลทิเป็ดนี่เรอะฉินนี่มาแม่นกันซวาเมียนตะพ่อเยอะตั่วนึกกะบัดตอลุเรนึกกะบัดตอโกจมารุดิตีปิ๊ดพะยาทิขินพ่อปะเรดิหลุจมารุจ่มยะเรซีซั่นนี่กาละริอะเฉิงนี่มาพะยาอะเมียนเนี่ยเมียนตะพ่อลุเรเออจมารุอีตถาเนาะตูอะซาโรงอะทินทาราโรปะวินจินกะหลุริเป็ดซีเนี่ยงาบาตะไหนมาเล ပဝင်းကျင်မှာပျက်စီးနေတယ်။အော်ဖြစ်လာမှာပဲလေ။ဒါကတော့လောကပဲ။ဒါကတော့ဘဝပဲ။ဆိုပြီးတော့သူလက်ခံထားတဲ့အခြေအနေကနေပြီးတော့ဘာလို့ဘုသူဆုံးဖြတ်လဲဆိုတော့ငါရဲ့အပေါ်မှာမျက်နှာသာရှိရယ်။အဲ့ဒီမျက်နှာသာကငါယုံပြီးတော့ဘယင်းရဲ့ရှေ့ကိုဝင်မယ်။ဝင်ပြီးတော့ငါရဲ့လူမျိုးတွေအတွက်ငါအလုပ်လုပ်မယ်။စတင်ပြီးတော့ဣဒ္ဓတာသူ့ကိုယ်သူဘယ်သူလဲဆိုတာသိပြီ။ စတဲ့မတရက်လာတဲ့အခါဖခင်ရဲ့မျက်နှာသာသူ့နဲ့အတူတူပါရှိတယ်ဖခင်ရဲ့ကျေးဇူးတော်ကသူ့နဲ့အတူတူပါရှိတဲ့အခါမှာနောက်ဆုံးမှာဣသရေလလူတွေကိုအဲ့ဒီတက်ဖြတ်မဲ့လူမျိုးတုံးတက်ဖြတ်မဲ့ဘေးတံကနေကယ်နှုတ်နိုင်တဲ့လူတယောက်ဖြစ်လာတယ်ကျမတို့ဟာလေကိုကိုကိုဘသူလဲဆိုတာကိုသိပြီဒီကာလမှာမတရက်မဲ့စိုးရင်ကိုလုံးတဲ့အရာတွေမှာဖခင်သခင်ရဲ့ဝိညာဉ်တော်ရဲ့နီးလန်းပေးတ
ဖျားသခင်ရဲ့အသက်တာအဖြစ်ဖျားသခင်အလုပ်လုပ်လာလိမ့်မယ်။